bon Pierre? Oh yeah. Did my ball? Oh be. Bu lai da de bi e di ni ma bu la. Ma bu ba Pierre? Oh de na ya di u du a thu lai da. Ma ma ball. De we ni kong ya la. Ni kong ma bu bon, bu ni kong ma la Pierre. Kong le ni kong ba de ya. Ma bu ball. E la kong na bu lai da ra bu ge da de to lo kha ya de. Ma ma bu bon Pierre.ဟုတ်ပြီ။သူကခုကြောင်းမှတော့ဘယ်သူတွေနဲ့နေလဲ။အတော်နဲ့ပဲနေပါဘုံဘုံဖျား။အကိုပြန်တော့ပါပြီဘုံဘုံ။ဩအတော်နဲ့နှစ်ယောက်ထဲလား။မမဘုံဘုံဖျား။သူတို့ဒီရေးနေထားတယ်ရောဘယ်လိုနေလဲ။ဟုတ်ကြတော့ကြတော့ပါပြီဖျား။ဩတကယ်လို့ရေးတွေအများကြီးတက်လာရင်သူတို့ကြောင်းမှရောက်လာမှာလား။ဘုံဘုံမရောက်နိုင်ပါဖျား။တပြီးတော့တော်တော်လေးမြင့်ပါဘုံဘုံဖျား။ဩဟုတ်ရော။โอ้ยโน่อ่ะยีรียောက်ล่ะล่ะบาผิดโลยောက်ล่ะอ่ะเนาะเอออ่ะรอที่โหชิ้นด้วยมีเนี่ยกันก้อก็เซยีเนี่ยอารมณ์ย้อต่อบาพุ่งๆเผียมียีเซยีอ๋อตะแกรุ่นนอกตะคาไอ้หลูမျိုးหลูผีก็ยောက်ล่ะไหนดีล่ะโหยောက်ล่ะไหนมาเผียตะแกรุ่นชิ้นด้วยมีก็เลยอ่อมมั้ยมิตรมิตรก็เลยอ่อมมั้ยเซยีก็เลยโหไม่ไหนรู้หล่มมั้ยสมิงขึ้นไหนมาพุ่งๆเผียอ่าဟုတ်တယ်ကလေးမျိုးအဲ့ဒီတော့တော်တော်ကြီးခံစားရပါတယ်ပုံရှိတယ်နော်ဟိုမှာတော်တော်ပြစ်စီပါဖုံဖုံပြန်မျိုးတော့ပြစ်စီပါဆရာတော်တော်အဲ့တော့အဲ့ဒီလိုမျိုးလို့နောက်ထပ်ဖြစ်လာနိုင်ချေမဖြစ်အောင်ကာကွယ်ထားတာပါရှိတယ်ဟိုသူတို့ဆယ်ရင်မှုလို့ပို့အဓိကဖုံဖုံဟုတ်လားဒီမှာဆယ်လောင်တမန်နေရသူတို့ကလွှတ်ပြီးတော့မှာအဲ့ဒီတော့ငါတို့ကမှုလက်ပူးလို့ညင်းမှာဖုံဖုံတကယ်တော့တို့လွှတ်လိုက်တာပါဗျာဖွင့်ဆယ်ဖွင့်လိုက်တာပါဗျာဟောဟုတ်ပြီအဆယ်ဖွင့်လိုက်တော့ရေကြီးများလာတာလားမမမူးရေရောမြည်ရေရောဆယ်ရေရောဆိုတော့ဖုံဖုံအားလုံးအင်းပြီးတော့မှဒီပြော့လို့ရွာဆိုတော့အင်းရေ40လောက်ပါသွားပါဗျာရေတွေကိုဟောရေတွေကိုမြောက်ပါသွားတာလားမမဖုံဖုံအင်းရေရောအင်းရေကိုပဲ့ပေါ့တချို့လည်းဖြစ်တဲ့လူကဖြစ်ကြပေါ့အဲ့လိုဖြစ်ပါဒီပြော့တော့ကတော့အင်းဝင်းတချမ်းပါသွားပါဖုံဖုံပါလို့ရာကင်းတဲမှာပြောင်းပြီးတော့ဆောက်လိုက်တာပါဗျာဟောဟုတ်ပြီရင်ကတော့ရွာထဲမှာနေတာလားမမဘုပ္ပောဟောဟုတ်ပြီကဲဒီကိမြာဘယ်လိုကြောင်းရလဲမြာတရားဓမ္မနဲ့စပ်ပြီးခလာမိကြီးမြင်နေတာရှိတော့ဘောရှင်ဥက္ကဋ္ဌနဲ့ပတ်သက်ပြီးဆက်နှင်းပြီးတော့တိကောင်းဆရာလေးများရှိရင်ဒီချိန်မှာဘုပ္ပောဖျားဟောဟုတ်ပြီအဲ့မနေ့တော့ပြောခဲ့တာတော့သဘောနဲ့ပါထားလို့ရပါရဲ့လားရပါဘုပ္ပောဖျားนี่เราพ่อก็ပြောခဲ့แล้วนะปยัตนาโอ้เบลุဖြည့်ရှင်းเลยလို့ဆိုတာမျိုးဘုံတို့မိမိတယ်เนาะမှန်ပါဘုံဘုံအဖေဘုံပြောလိုက်တာအပြင်လွယ်လွယ်လေးလို့ပြောအောင်ပါเนาะဟုတ်ပါဘုံဘုံအဲဂျိုးအထုံးကိုဖြည့်တယ်လို့ပဲလို့ဟောဒီလိုပြောတယ်ပေါ့လားပြောပါဘုံဘုံထုံးနေတယ်ဂျိုးမှန်သမျှတော့ဖြည့်မရနိုင်ဘူးလားရနိုင်မှာဘုံဘုံထုံးတယ်ထုံးတယ်ဆိုတာကိုယ်တိုင်ကကျိုးအကွင်းဖြစ်ပြီးအဲ့ဒီကွင်းရဲ့အစတစ်ခုကဟိုတစ်ဖက်ကနေပြီးတော့ဒီကွင်းထဲဝင်ဝင်သွားပြီးကျိုးကိုဆွဲလိုက်လို့မလို့ကျိုးကထုံးဖြစ်တာမဟုတ်လားဟုတ်ပါဘုန်းဘုရားအဲ့လိုဆိုရင်ကျိုးထုံးတယ်ဆိုတာဟာအဲ့ဒီကွင်းထဲကိုဟိုတစ်ဖက်ကနေပြီးတော့ကျိုးစားဝင်သွားလို့တင်းလိုက်တာနဲ့ကျိုးထုံးဖြစ်တာဆိုတော့အဲ့ဒီတင်းတာကိုပြန်လျှော့အောင်ပါပေါ့နော်ဟုတ်ပါဘုံဘုံပြန်လျှော့လိုက်တော့ကွင်းကကျဲလာတာပေါ့နော်ဟုတ်ပါဘုံဘုံဗျာအဲ့ကွင်းကျဲလာပြီလို့ဆိုတော့အစဝင်ထားတဲ့ဝင်ထားတဲ့အစကိုအဲ့ဒီကွင်းထဲကနေပြီးတော့ပြန်ထုတ်ပြီးဆွဲလိုက်လို့ရှိရဲ့ကျိုးကတော့ဖြောက်သွားမှာပဲပေါ့နော်ဟုတ်ပါဘုံဘုံဗျာအဲ့တော့ကျိုးအထုံးမှန်တယ်များဟာအဲစိတ်မရှိရင်တာပဲစိတ်ရှိလို့ရှင်ကတော့ผีโลไม่อยากรู้โลสรแล้วจูดงเห็นโลရှိနိုင်ပါမလားရှိနိုင်ပါဘုံဘုံဗျာโลโลရှိနိုင်ပါလားမမဘုံဘုံผีโลไม่อยากรู้โลสรแล้วจูท้องโลရှိနိုင်ပါမလားမရှိနိုင်ပါဘုံဘုံဗျာဟုတ်တယ်ရှိနိုင်ဘူးยาเนาะမမဘုံဘုံအဲ့ဒါလိုပဲလူတွေမှလည်းပဲတိုးနဲ့တိုးမှတိုက်ကြခိုက်ကြညင်းညခုံညကြောင်းနဲ့တောင်မတင်ညမမြကြအဲ့လိုအကြောင်းအရာတွေရှိတာမဟုတ်လားတပည့်အားဟုတ်ပါဘုံဘုံဒါလူမှုဆက်ဆံရေးမှာထုံးသွားတာလို့ပြောပါမှာနော်ဟုတ်ပါဗျာ
애들로 타고 나오고 바다 이들 갈로리 들어오대 묘예 이도 루리 나래 말어 뭐 우버너 이 타고 나오고 바다 이들 갈로리 내 묘예 단 여신 들어 묘하라 너 마마 품포 이로서 단 여신 들어 비라 버너 비와 비야 ตายอดเสียงสระหาเก้าเนี่ยหาลุลุเว้ยเนาะเอาป่ะครับอ่ะสุจะว่าสุกูคิดได้ดูกูอ่ะนี่พี่รอตายอดเสียงชื่อเลยแล้วก็เปล่าอ่ะพอล่ะเปล่าป่ะครับว่าเรากูมีบาบอมากูอ่ะนี่พี่รอตายอดเสียงชื่อเลย กูเยไม่ได้ซีรีส์บ่มากูอ่ะนี่พี่รอตายอดเสียงชื่อเลยเนี่ยดูเหมือนเปล่าจ๋าเลยเนาะเจ้าจ๋าครับตะเกรอตายอดเสียงสระปาลีสกากะบาลุสิทุ่งน่ะลูกเปียมาเลยเปียมามาพ่อพ่อเอ้อสุจะว่าสุกูมีบ่บ่มาบาดมีโลดแต่ตัวตายอดเสียงชื่อเลยเลยสุเลยชื่อ ก็มีบ้าบ่ป่ากูว่าท้องทาราแล้วตะลุเปียวออกมาบ่กูมีบ้าเนี่ยกูเนี่ยหนีนี่ล่ะแล้วตะลุเปียวออกมาบ่เนาะเอาป่ะครับกูตาตะมีบ่มามีบ้าเนี่ยแล้วไปตายอดเสียงชี้จาตะเด้เลยซะเองไอ้นี่มีบ้าเนี่ยแล้วตรุตาตะมีนี่บ่ป่าใส่ท้องพี่แล้วตรุท้องผิดนี่ล่ะบ่เนาะเอาป่ะครับแกตะลุซะเองไอ้ตายอดเสียงสระหากะก้าวมาบ่ล่ะเปียเนาะมันก้าวมาพ่อๆพี่ ตายอดเสียงสระสกาดูก็รอก้าวตะลุโลสิได้เลยเปียเนาะกิเลสตาหลุสระขาจ้ะรอรอดอกกูโลตีเลยเนาะเอาป่ะครับตะเกรอกิเลสตาสิเนาะอญิอปะตุเปตยาดิเว้ยหลุตะลุตีไปเป้ตายอดเสียงหลุเปียไล่หลุสิเนาะแม้หลุยาเว้ยตะลุโลบาลุโลบดุอะบดุโกตายอดเสียงสิเด้กูมาบ่มาตายอดเสียงสิเด้ ฟาชิเวกูตาตมีบ่ฟาตายอดเสียงชื่อเลยกูมีบ่บ่ฟาตายอดเสียงชื่อเลยกูไม่เฟยบ่ฟาตายอดเสียงชื่อเลยหลูได้มาทุบๆเปล่านี่จ้ะล่ะเนาะเข้าใจป่ะครับไอ้ตายอดเสียงชื่อเลยหลูเปล่าน่ะเนี่ยกิเลสตาชื่อเลยหลูเปล่าน่ะถ้าดูเว้ยจ้ะเข้าป่ะครับไอ้ตะเกร้อตายอดเสียงสระหาใส่ท้องนี่ล่ะโอตายอดเสียงเปล่าล่ะเว้ยเนาะเข้าป่ะครับไอ้หลูเนี่ยหนี้นี่ล่ะ กูตายอดเสียงท่าแม่หลูเนี่ยกูใส่เนี่ยทุ่งพ่อบีนี่นี่ล่ะบ่ตะคุณเนี่ยตะคุณเนาะเข้าป่ะครับเอ้อตะเกลูหลูเตียวกูโจติช่องลงท่าไล่ป่ะเนาะมามาพ่อพ่อหลูเตียวกูโจติช่องลงท่าไล่เด้ท่าไล่มาสิเอ้อตูโจเนี่ยกูโจเนี่ยบานี่เสียชื่อเลยเนาะใช่ป่ะพ่อพ่อเอ้อตูโจอ่ะเนี่ยกูลายิบัดฉิงเลยยิบัดมั้ยกูโจบ่เนาะ มามาเพียเอ้อกูโจอ่ะเลยว่าตู้ตั้วไปยิบัดฉิงเลยยิบัดมั้ยตู้หน้ามากูตู้โจหน้ามากูโจอ่ะนี่มันก็คุยนี่เจ๋งเลยนี่มั้ยเอ้อตู้โจอ่ะเลยว่าจองเลยว่ากูก็คุยนี่แหละคุยแล้วตัววินเจ๋งเลยวินมั้ยเอ้อดูรู้สึกชื่อทุบมาบ่ล่ะทุบมาเพียกูนี่กุญญามาบ่ล่ะเลยสิมีมาบ่เพียกูมาเปล่าจะจะเป็นนี่ต่อมาเอ้อดูรู้เว้ยบ่ล่ะเนาะเอาป่ะพ่อ ตะเวนเนี่ยช่องไล่ช่องไล่คลีรีนี้นี่ล่ะเนาะตะเวนตะเวนสีเนาะเข้าป่ะครับตะเวนนี้นี่ก็กะกะแล้วตะเวนเนี่ยตะเวนก็แล้วนี่จ้าล่ะตะเฉ็ดนี่นี่ก็เนียวเนี่ยมันก็เป็นโหลคว้าไล่ดีโหลคว้าไล่ดีก็แล้วเป็นผิดตาตะเฉ็ดสรแล้วชุตะเวนก็กวนไล่คลีรีผิดตัวตอนชุตะเวนก็ไอ้แท้ๆสีเวซ้อเนี่ยผิดไปกันล่ะตะเวนนี่ชุบกุนน่ะบ่ล่ะชุบกุนมาครับ เออเรามีโอ้ตายอดเสียผิดตาลูกเยอะมาเนี่ยเนาะมามาพ่อพ่อกูลูรีเล่นตะเวนนี่ลูกเว้ยบ่เนาะเอ้อตัวแล้วเปล่าไล่ซุไล่ลุไล่แก่ไล่ตัวก้าวไม่ทินในหาดิกูด้วยก้าวไม่ทินในหาดิไอ้กูก็เลยเปล่าไล่ซุไล่ลุไล่แก่ไล่กูด้วยแล้วก้าวไม่ทินในหาดิตัวด้วยแล้วก้าวไม่ทินในหาดิซาชิเสียบ่เนาะเอ้อดิลุลงใจเองลงใจเองนี่จ้าเราชุบกุญญาล่ะบ่ล่ะเข้าป่ะพ่อชุบกุญญาได้ขาจ้าเรามุญญาตีจ แต่ว่ามุ่งเลยเว้ยนอกถ้าเชื่อถ้าจะมีว่าเราเชื่อใจกินยาบ่ควรในยาบ่ควรในยาตาเรียกหนี้นี่ล่ะดีไหมบ่ล่ะ
ဟုတ်ပါဘူးဗျာ။အဲ့တန်ရောစင်ပဲဗျာနော်။မှန်ပါဘူးဗျာ။အဲ့တော့တန်ရောစင်ဆိုတဲ့အရာထုံးတာလို့ဆိုတော့ထုံးတယ်ဆိုတာဟာခွင်းဖြစ်သွားပြီးအဲ့ဒီခွင်းထဲကိုအစတစဝင်လို့ဒါထုံးတာလို့ပြောရမှာနော်။ဟုတ်ပါဗျာ။အကိုဖြောင်းလိုက်ဖြောင်းလိုက်ဆိုရင်တော့မထုံးဘူးပေါ့နော်။မှန်ပါဗျာ။အဲ့တော့သမီးရလေသမီးဘွားတွေကိုတိတိချင်ချင်ပြန်ဆန်းစစ်ကြည့်ပါပေါ့နော်မမဖေသူများတွေနဲ့ကိုယ်နဲ့ထုံးရတာတွေအကြောင်းနေပေါ့နော်သူများတွေနဲ့ကိုယ်နဲ့ညှိရတာတွေအကြောင်းနေပေါ့နော်မမဖေအဲသူများတွေကလည်းကိုယ်မလိုလားဘူးလို့လိုလားတယ်လို့ဆိုရည်သူမျိုးနဲ့ညှိကြတာပဲမဟုတ်လားဟုတ်ပါဘူးဘုကိုယ်ကိုမုန်းတီးတယ်လို့ဆက်ဆုပ်တယ်လို့ဆိုမျိုးလိုကျူရရှိတယ်လို့ကိုယ်ကိုချစ်ခင်တယ်လို့လေးစားတယ်လို့ဆိုရည်ပြောမစိတော့တညီးဖို့တမျိုးပဲတော့ဟုတ်ပါဘူးမဖေအဲ့ဒါကြီးကပြောမစိတော့တန်ရောစင်ဆိုတဲ့အထက်မှာအဲဒေါသတန်ရောစင်လည်းပါတာပဲမဟုတ်လားပါပါဘူးမဖေအဒီကတန်ရောစင်တို့ဆိုရည်ပါတာပဲမဟုတ်လားတော့ပါပါဘူးပေါ့အဲဟုတ်ပြီဒါကာမရာဂတန်ရောစင်လို့ဆိုတာမျိုးလို့ပါတယ်လို့ပဋိကတန်ရောစင်လို့ဆိုရည်လည်းပါတာမဟုတ်လားတော့ဘာချစ်တာတွေရောမုန်းတာတွေရောဟာထုံးတာတွေပဲဗျာနော်မှန်ပါဗျာအဲ့ထုံးတာတွေညှိတာတွေဟုတ်တယ်မလားတော့မှန်ပါအဲ့ဒါကိုတန်ရောစင်ခေါ်တာဗျာနော်ဟုတ်ပါဗျာအဲ့လိုဆိုတော့အဲ့လိုညှိတယ်ဆိုတာဟာအပြဒနာဖြစ်တာပဲမဟုတ်လားဟုတ်ပါဘူးတော့ပြဒနာပြဒနာဆိုတာဟာဥမာတယောက်နဲ့တယောက်ချစ်ကြတယ်ဆိုတာလည်းပြဒနာပဲဗျာနော်ဟုတ်ပါဗျာတယောက်ကိုတယောက်ဆက်ဆုပ်ကြတယ်မုန်းတီးကြတယ်အရာဖြစ်ကြတယ်ဆိုတော့လေဒါလည်းပြဿနာပဲမဟုတ်လားဟုတ်ပါဘူးဘုံအဲပြဿနာဆိုတဲ့ဇာကနဲ့တန်ရောစင်ဆိုတဲ့ဇာကနဲ့ထုံးနေဆိုတဲ့မြန်မာဇာကနဲ့အတူတူပဲနော်ဟုတ်ပါဗျာအဲ့တော့ကိုကနေပြီးတော့ကိုလူမှုဘဝထဲမှာကိုပြန်ကြည့်ရမှာကငါမင်းဘသူနဲ့ညှိနေသေးတယ်လေဟုတ်ဘူးနော်ဒါမြန်ဘသူလည်းများသွားပြီးတော့ထုံးနေသေးတယ်လေဖွဲ့နေသေးတယ်လေဟုတ်တယ်လားနော်ဖွဲ့တာမျိုးမျိုးပဲလေချစ်ချင်းနဲ့လည်းထုံးနိုင်ဖွဲ့နိုင်တာပဲမုံညင်းနဲ့လည်းထုံးနိုင်ဖွဲ့နိုင်တာပဲမဟုတ်လားဟုတ်ပါခင်ဗျာဟိုတော့အရိယာလောက်ကြတယ်လို့ဆိုတဲ့သူဟာအဲ့ဒါလိုထုံးတာတွေဖွဲ့တာတွေကိုဖြီးပြရမှာနော်မှန်ပါဘူးဗျာအဲ့ထုံးတာတွေဖွဲ့တာတွေဖြီးပြတာတော့ဖြီးပြလိုက်တော့ညိရဲဆိုတာမရှိတော့ဘူးဖြစ်မှာပေါ့နော်မမဖေ။အော်ညီလေးဆိုတာမရှိတော့ဘူးလို့ဖြစ်ဆိုတော့ကိုဟာလူသူတွေနဲ့ဘလောက်ပဲဆက်ဆက်ပြီးတော့နေရနေရဟုတ်တော့လွတ်လပ်နေမှာပေါ့နော်။ဟုတ်ပါဖေ။ဟိုဘာတချို့တတ်တတ်ရရနေတတ်တဲ့သူတွေကောင်းမှပေါက်နေတဲ့စပယ်နေဆိုရင်မညှိကြဘူးနော်ဖြောင်းနေတာပဲဘီးနဲ့ဖိလိုက်လို့ရှိရင်ရှော့ကလေးဆိုထွက်လာတာပဲမဟုတ်လားနော်။ဟုတ်ပါဘူးပေါ့။အဲ့လိုပေါ့ဟိုနဲ့မဖိပဲမတင်မဲထားတဲ့လူတွေတော်တော်ကြာထိထားပြီလို့ဆိုရင်ကတော့ဩတပင်းနဲ့တပင်းနေရာညှိပြီးကလာရှုပ်ထွေးပြီးကလာဟုတ်လားဝကိုင်းတော်ရဲလို့မြတ်တော်ရဲလို့သွားတဲ့အခါမှာမြတ်ပင်တပင်းကမြတ်ပင်တပင်းကလေးကိုဝင်ပြီးတော့နေတာတော့ကိုင်းပင်တပင်းကကိုင်းပင်တပင်းလေးကိုအလုံးမိုးနေတာတော့ဆိုတိုးလို့တော့မပေါက်နိုင်ဘူးနော်မပေါက်နိုင်ပါဘူးအဲ့ဒါကြီးကထုံးနေတာညှိနေတာတွေလို့ပြောရမှာပေါ့နော်ဟုတ်ပါဘူးပေါ့အဲလူတွေလည်းပဲအဲ့လိုကဒုနဲ့ဒုဆက်ဆံကြတယ်ဆိုတာတောင်းတော့ကောင်းပြီးတော့ချစ်ကြတယ်ဆိုတော့ဆိုးတဲ့ခါကျလည်းဆိုးပြီးကလေးရဖြစ်ကြတာမဟုတ်လားနော်ဖြစ်ကြပါအဲ့ဒီထုံးတာတွေနော်ဒါတွေထုံးတာတွေဟုတ်ပါဘူးဗျာအဲ့တော့တကယ်ကတော့လူလောကမှာအဲ့လိုထုံးနေလို့ရှိရင်အာကုန်ပါပေါ့ဘာလုပ်လို့ရမှာလဲနော်ဟုတ်ပါခင်ဗျာအဲ့လိုဆိုတော့ပြဿနာဖြစ်တာပဲနော်ဒါဟုတ်ပါခင်ဗျာအဲ့တော့အဲ့လိုပြဿနာမဖြစ်ရလေအောင်မလုပ်အောင်ပါတော့လို့ဆိုတော့အဲသမီးတို့လည်းငယ်တော့သပင်ရှိပါပေါ့နော်ရှိပါဘူးဗျအဲ့ဒီသပင်ကိုတကယ်လို့မှဖိရတင်တာသိမလုံးတိုင်ပဲနဲ့အလုတ်ကင်နေပဲလုတ်ကင်နေတယ်လို့ဆိုလို့ရှိရင်သပင်ကနည်းနည်းရှုပ်သွားမှာနော်ရှုပ်သွားပါခင်ဗျာရှုပ်သွားလို့ရှိရင်ဒါသမီးတို့ပြီးပြီပါနဲ့ဖိရတော့မှာပဲနော်ဟုတ်ပါခင်ဗျာဒီကကမှတချို့သပင်နေကွင်းနေတယ်ကိုတချို့သပင်ကဝင်နေတာတော့ဘာလို့ဆိုတော့ကြားတော့ဘာလို့ပြတ်တတ်ပြီးတော့ထွက်လာမှာနော်ဟုတ်ပါဗျာအပြီးနဲ့ဖိလိုက်လို့ရှိရင်ပြီးတဲ့မှာသပင်နေပြတ်တတ်ပြီးပါလာတယ်ဘာလို့မတွေ့ဘူးလားတွေ့ရပါဘူးဗောတွေ့ရတာပဲအဲ့တော့ပြောမစင်ဒါထုံးနေလို့ဒါဟုတ်တော့ညှိနေလို့ဒါဒီလိုဖိလိုက်တဲ့အခါမှာ
ချောရှူရှူမလိုက်ဖက်နဲ့အမတန်းနိုင်တော့တဲ့ဟာကနေပြီးတော့ပြတ်သားပြီးဆက်လာပြီးရပါလာရတာမဟုတ်လားဟုတ်ပါဗျာဟုတ်တယ်အဲ့လိုမျိုးလို့မဖြစ်ရဘူးလူလောကမှာလို့တယ်ဗျာနော်လို့ပါဘူးပေါ့အဲ့တော့အဲ့လိုအမဖြစ်ရအောင်တဆင်မလို့ပါဆိုခုနထုံးတဲ့စနေရဲ့ထုံးတာဟာကွင်းဖြစ်တယ်ကွင်းဖြစ်ပြီးနောက်ဟိုကွင်းရဲ့တစ်ဖက်ဆာနေပြီးတော့အစတစဝင်လာတယ်ဒါထုံးတာပဲမဟုတ်လားဟုတ်ပါဘူးဘုန်းဘုရားကဲဒီထုံးတာကိုဖြည့်ခြင်းမီးလို့ဆိုလို့ရှိရင်အဲ့ဒီကွင်းကကျင်းသွားတဲ့အခါကျထုံးတာမာကျစ်သွားတာပေါ့နော်ဟုတ်ပါဗျာအထုံးတာမာကျစ်နေလို့ရှိရင်ဘာလို့ရပါတော့ဆိုရင်အဲ့မာကျစ်နေတဲ့ဟာကိုယော့သွားအောင်တော့ကွင်းကိုချက်ရမှာမဟုတ်လားဟုတ်ပါဗျာအဲ့ဒီကွင်းကိုချက်ပြီးပြီဆိုမှအဲ့ထက်ဝင်နေတဲ့သဘင်ကိုအဲ့ပြန်ထုတ်ပြီးတကယ်လားဆွဲလိုက်လို့ရှိရင်ဒီထုံးတာပြီးသွားမှာမဟုတ်လားပြီးသွားပါဘုန်းဘုန်းအဲ့တော့ဒါသမီးတို့လည်းပဲလူသားပဲသမီးရဲ့နော်မမဘုန်းဘုန်းပြဿနာကတော့ဖြစ်နိုင်တာပဲလို့ဒီလိုပြောရမှာပေါ့နော်ဖြစ်နိုင်မှာဘုန်းဘုန်းကိုကမလုပ်ပြင်မလို့လဲတစ်ခါကသူ့အနေနဲ့သူအမြင်ဆောင်ပြီးတကလားကို့အပေါ်မှာပြဿနာဖြစ်တယ်ဆိုတဲ့ပြဿနာမျိုးလဲရှာနေတာပဲမုန်းတယ်ဆိုတဲ့ပြဿနာမျိုးလဲရှာနေတာပဲမဟုတ်လားရှာနေမှာဘူးဟောအချစ်ခံရင်လဲထုံးမှာပဲအမုန်းခံရင်လဲထုံးမှာပဲဟုတ်ဘူးနော်ဟုတ်ပါဗျာကိုကမုန်းပြီးရင်လဲထုံးမှာပဲကိုကချစ်မိရင်လဲထုံးမှာပဲလို့ဆိုတော့အဲ့ဒါကိုတတ်နိုင်သမျှအထိဒါလူတွေနဲ့ဆက်ဆံရတဲ့အခါမှာထုံးတာဖွဲ့တာမျိုးညိတာမျိုးမဖြစ်ရလေအောင်ကိုအဲသိရှိလက်ရှိနဲ့ထုံးတာတွေကိုဖြီးပါလို့ဒီလိုပြောရမှာပေါ့နော်ဒီမှာဘုံဘုံဖြေအဲဖြီးနည်းကမသိလို့ရှင်ကတော့လည်းပဲမရဘူးပေါ့နော်ဒီမှာဖြေအဲဘုံတို့ဆိုငယ်ငယ်တော့သဘင်ထားတယ်ဘုံတို့တက်ဆလေးတက်လောက်ဖြီးပေါ့နော်ဒီမှာဖြေအဲရောင်တုံးလေးနဲ့ဆိုတော့သဘင်ထားတယ်ဆိုတော့ဟုတ်တော့လေကိုဘာမှသိပြုပြရတော့မှမသိရဆိုတော့ဒီစပင်လဲဖိတာတင်တာတော့ဆိုတော့သိမလို့ချင်ဘူးမမအဲ့လိုမလို့ချင်တော့လည်းပဲဘာဖြစ်လဲဆိုတော့ဘုန်းကြီးလုတ်တဲ့တော်နေရောသွားပြီးတော့အိမ်ပြန်ပြီးခေါင်းဖိကြီးလို့ဆိုခိုင်းတယ်မမဗျာအိမ်ပြန်ခေါင်းဖိကြီးဆိုတော့အိမ်ပြန်သွားရတာပေါ့နော်အဲ့ကဘာလို့ပြန်လာတော့လို့မေးလို့ရှိရင်ခေါင်းဖိခိုင်းလိုက်လို့ဘယ်လိုပြောရတာပေါ့နော်မမဘုန်းဘုန်းအဲ့လိုစေတော့ကဲဖိသွားလို့ပြောရမယ်အဲဖုန်းတော့မဖိဘူးရတိလားမှန်ပါဗျာအဲအမေတို့အမတို့ကနေပြီးတော့ဖိပေးရတာဗျကောင်းပါလေမှန်ပါဘူးဘုရားဒီတော့ကိုကမဖိတာမတင်တာကြာပြီလို့ဆိုတော့ကြောင်းအောင်ရှုပ်လို့မဟုတ်လားဟုတ်ပါဗျာအဲ့လိုစေတော့အဲဒီအထုံးနေပြီးအောင်တော့ဆိုရင်အမတန်ချော့ချော့ပေါ့ပေါ့တိမ်တိမ်ဝွင့်ဝွင့်ဖိရမှာမဟုတ်လားနော်ဟုတ်ပါဘုရားအဲ့လိုမဖြစ်ဘူးလို့ဆိုလို့ရှိရင်ဒီနေ့ပြတ်သားပြီးပါလာတော့လားပေါ့နော်ပါလာပါခင်ဗျာတစ်ခါတစ်ခါကိုပါတာကိုဖိပြီလို့ဆိုလို့ရှိရင်အဲရှုပ်နေတဲ့ဆိုရင်ဆိုရင်လည်းပြတ်ချင်တာပြတ်ဆိုလို့တစ်ခါဖိချရတာပေါ့လားနော်ဟုတ်ပါဘူးဟောအဲ့လိုဖိချရတဲ့ခါကျဆိုရင်ဒီနေ့ပြတ်သားကုန်တာပေါ့နော်ဒါကတော့အလှပကိုဟောမမွေးမြူတတ်သေးတဲ့လူမလို့နော်တကယ်လို့အလှပမွေးမြူတတ်တဲ့သူဆိုရင်တော့ကိုယ်ဆိုရင်လေးတပင်ပြတ်သွားမှတော့မှသမျောစရာမဟုတ်လားဟုတ်ပါဗျာ။ဆောက်ချောက်ပါလေ။တော့အဲ့လိုမပြအောင်မတော့။အဲ့လိုဆိုတော့ဒီအထုံးကိုပြီးသွားအောင်လေချော့ချော့ပေါ့ပေါ့။ဆီလေးပါလေးလိမ့်ယူပြီးပါ။ဆီလိမ့်လိုက်တော့ချောလာတာပေါ့လား။ဟုတ်ပါဘူးပေါ့။အဲချောလာတဲ့အခါကျတော့ချော့ချော့ပေါ့ပေါ့နဲ့ဖိလိုက်တဲ့ဆိုရင်သူ့အလေးနဲ့သူပြီးသွားပြီးခလာဆိုရင်လည်းဖြောင်းသွားတာပေါ့နော်။ဟုတ်ပါဗျာ။အဲအဲ့လိုမျိုးလိုပဲနော်။တကယ်တော့လူလောကကြီးရဲ့မှနေတာလည်းပဲကောင်းဖြစ်ရတယ်လို့ပဲဗျာနော်ဟုတ်ပါဘူးဘုန်းဘုရားတကယ်တော့ဒီပင်နေအများကြီးရှိနေပြီပဲအဲ့ဒီဒီပင်နေဒီပင်နဲ့ဒီပင်အဲမရှုပ်ထွေးအောင်ပေါ့နော်ကိုယ်နေရတာပဲမဟုတ်လားဟုတ်ပါဘူးဘုန်းအဲမရှုပ်ထွေးအောင်နေနီးကထိုင်နီးကကိုတင်ကြတာကအရိယတစ္ဆာပဲဗျာနော်ဟုတ်ပါဘုရားအဲဘောလို့ဆိုတော့ဒီပင်ကပေါက်လာတော့ကသူ့နေရာလေးနဲ့သူဒီပင်ချင်းပေါက်လာတာမဟုတ်လားဟုတ်ပါဘုရားတကယ်တော့စားတော့ကြရာလေရဲ့ရှက်ရဲ့ထွေးရဲ့ပေါက်လာတာမဟုတ်ဘူးတော့တပင်းချင်းပေါက်လာတာပဲတော့ဟုတ်ပါဘူးဘုန်းကဲရှေးလာတော့လေသူ့တပင်းချင်းပဲရှေးလာပါပါပဲဘသူ့ဟိုမှဖက်ပြီးပတ်ပြီးရှေးလာတာမဟုတ်ဘူးနေပါပါတော့ဟုတ်ပါဗျာ
ဒါကြောင့်လို့ကိုယ်ပစ်ထားလိုက်ရင်တော့တကယ်ဟိုလှုပ်တီလှုပ်နေဖြစ်တော့အဲလှုပ်လာတာတွေတို့ပတ်သွားတာတွေတို့ဆိုတာဖြစ်မှာပေါ့နော်ဖြစ်ပါဗျာအေးလူလောကလည်းမွေးလာတဲ့ဆိုတော့တယောက်ချင်းမွေးလာတာပဲနော်ဟုတ်ပါဘူးဗျာတယောက်ချင်းမွေးလာပြီမလို့လည်းပဲအဲသူ့ရဲ့ဟာလေးကိုယူရာတော့ကိုယ်ကိုယ်ရဲ့ဟာလေးသူ့ပေးရာတော့စသဖြင့်သူတယောက်နဲ့တယောက်ကလည်းဆက်ဆံကြရမှာမဟုတ်လားဆက်
ตัวนี้จ้าล่ะสิ่งนี้ไปแล้วตัวนี้เชื่อตัวเลยจ้าทาร์เลยลูกเชียงกันแล้วซีบีซีก็ไม่ใช่เนี่ยกอบิโอสูบิโอโลบีเนี่ยลูกเสียงเนี่ยเชื่อมันเนาะเชื่อมาพุ่งเอ้ยเออลูกมีลูกเชื่อบีช่วยพี่แคบีลูกเบี้ยวมาบ่เนาะเอาบ้าเสียพี่แคบีสูบยาดอกพี่ลูกไม่ยาดาลูกดอกมันหกคู่ลูกเบี้ยวมาบ่เนาะมามาพุ่งคนอ่ะลูกเอ้ย ชาวเดชสุราฮะกวนพี่ตัวไปอยู่ดีแท้เวียนตัวลูกชาวด่านเนาะเอาบ้าพุ่งพี่เออเราเกวนพี่ตัวไปอยู่ดีแท้เวียนตัวลูกชาวด่านเสียดีแท้เวียนตัวดาวมาเยอะๆเลยเวียนตัวยังได้ไม่ชาวเดือดแฝงแฝงไล่ได้ขนาดเตี้ยตัวเราชาวด่านวะเนาะเอาบ้าพุ่งเออเราเด็กเขาลูกมาเตี้ยตัวเราเสียงเปลี่ยนเสียงเปลี่ยนเสียงไปกวนหัวเจียวเราไปแล้วเอเวียนตัวเราเสียงเราเปลี่ยนเท่าไรลูกเสียงเราถ้าพี่ตัวเราบ้านเนาะ เอาบ้าเสียเอ็ดดิสเป็นอาพี่ผู้ตัดผู้เจ้ามือชีโร่ผู้พี่ก็รำมันเนาะเออลูกมีลูกเว้ยแต่แกจ้ารอลูกมูพี่จะตั้งนานีมาเอามาแต่ไข่ไรเนี่ยลูกพี่ว่ามันเนาะเอาบ้าพุ่งพี่เอ็ดได้ไข่ไรลูกเสียลูกเดียวเนี่ยเดียวอย่างพี่จ้าเลยสุดได้จากไข่จ้ารำมันละเอาบ้าพุ่งเออลูกกวนเนี่ยพี่รอประจันเนี่ยพี่เลยยี่เดือนตอนเนี่ย เพราะเราเลี้ยงเนี่ยเนี่ยเสร็จสูเรตอนนี้ได้ใครได้เนาะเอาบ้าเสีย ไอ้ลูกไอ้ยายดอเรียนี่วิโรธพูดว่าพุทธพิยานี่วิโรธดูนิลังพ่อเวรานอเอาบ้าพุ่งบ่ไอ้พ่อเรนิลังอ่ะเรียธรรมะเวรานอมาเถอะไอ้เราเรียธรรมะกูไอ้ลูกพุทธพิยาเดียนี่วิโรธกูว่ายาเรดูพิบีลูกสุยนอไอ้ลูกมีลูกเดียวเนี่ยเดียวยามพิยาเดลูกสุเรเดียวเนี่ยเดียวมันคนไหนมันคนไหนเชียเขียนเดลูกสุเร ยี่ห้อมีมันพี่พูดรู้ละหรือเปล่าครับเนาะแม่มาพูดเถอะเออว่าพี่พูดรู้ละเลยไอ้ลูกมีลูกมันพี่เอาสุราเลยไหมไอ้แกเราหนีละพอมีละสุราหนีละได้แค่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 เลยมันหูเนาะแม่มาพูดเถอะคนอ่ะรู้ไหมเดี๋ยวจะน้าพี่ลาไปสู่ไอ้เดี๋ยวจะน้ากูเชื่อเลยพ่อเลยเขาบอกเนาะไปรู้ไปรู้พี่ด่าเลยรู้สุราตีด่ามันเนาะแม่มาพูดเถอะไปรู้ไปรู้พี่ด่าเลยรู้เสียงเนาะแต่แกเรา นี่ล่ะสิครับกวนพี่ไปรอผู้พี่ไปนี่ล่ะไปหมดละเอาบ้าเพี้ยเอ้าลีกูเปลี่ยนเสียงไล่แต่บ้าไปสิแกเสียงนี่ดีด้วยนี่จะรู้ได้ล่ะเนาะไม่รู้แล้วบ้าเพี้ยรู้แล้วบ้าเพี้ยเราเนี่ยเราพ่อเขาเนี่ยเปลี่ยนหน้าพี่เสียงนี่เปลี่ยนตาไปลูกสาวไม่รู้เปลี่ยนแล้วเนาะแม่มาพ่อเจ้าสาวพี่เอ้ยเปลี่ยนหน้าพี่เสียงนี่หรอเอาเงินเสียบ้าสูบเราเปลี่ยนแล้วเราไม่หกูเปลี่ยนเลยเนาะ มามาพ่อพี่เอ้าเอาเงินสิบบาทมาทำบ้านลูกมันนักกูเอาเนื้อลูกสาวเปลี่ยนเนาะเปลี่ยนมาพี่เอ้าเรียนเดี๋ยวสามตีโตเตะเชียงยามาเรียนเดี๋ยวสาวกูมันตีไปไม่รู้เลยเว้ยพี่ยายอาจจะมันตีไปเลยลาวเบาเปลี่ยนท่าจะสู้ท่าจะพันดีท่าจะอะไรอย่างนี้เนาะเอาเงินที่คู่พี่เนี่ยอยู่ไรด่าวันนั้นดาวเอาหน้าไปบ่เนาะมามาพ่อ เราเอาเราเก่าเอาเนื้อลูกแต่ละกิริยูเอาเนื้อลูกเอาหน้าบันดาลเอาเนื้อลูกอิงกุลีมาเราเอาเนื้อลูกสิงสมานาเอาเนื้อลูกเขาเนาะเอาบ้าเพี้ยเออเราสิงสมานาเอาเนื้อสาดออกมาเว้ยสิงสมานาพยาวลาบิโรอัตยีพิจารณาเนาะเอาบ้าพุ่งตู้มาเรกูวังยานีบีบ่ เชียงอารอบอลูตูเบียงได้อุทกันนี่ปีกาละ
လွတ်လွတ်လပ်လပ်ကြီးကောင်းစားနေတယ်လို့လွတ်လွတ်လပ်လပ်ကြီးနေပြီးကောင်းစားနေလိုက်တာတဲ့ညီမတို့ဒီလိုပဲပြစ်ထားမှာလားလို့ဝိဒ္ဓထဲမှာလည်းညှို့ထုတ်ပြီးသူ့ဆွဆွဲတယ်ဆိုတာဟုတ်နော်ဟုတ်ပါဘူးဗျာဆွဆွဲတော့ဘုရားနေပြီးတော့ဘယ်နဲ့လှုပ်လိုက်တဲ့လေဘုရားနေပြီးတော့မေတ္တာပို့ပါဘောနော်မှန်ပါဘူးဗျာဟောဆိုမေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာဆောင်းနေတဲ့အောင်ခြင်းမလ
好啦。好吧，婆婆。哎，这下面要摸摸先啦，不要把脸带乌的。我那天到都要过上六百几的，要你炒他的，这隔离压力有吧？喏。妈妈。白白鸡胖了，他的隔离压力哦。那你看来脚里要炒被窝，不要大不要盖起来的了，喏。好吧，婆婆。大家一道哎，把你的片的盘地他的哈的也丢不掉，够大时候喏。好吧，婆婆。给他是屋里啊，地下的盖房不拉的啊，喏。盖的啊，婆婆。那个咯，都是什么那咯，我给妈提家话的，喏。妈妈，婆婆别。那个咯，是什么那我没得他比着熬那么好苦别。妈妈别。第三他比着第三呢熬那别喏。妈妈，第二呀，第二第三好啦。好吧，别。反正第三呢，熬得来就是了。这是嘛？那你不要都表来看嘛？这是嘛？那表来还有都没念么？啊，明天干的别让爸爸们猜，明天俺拉的路表你也拉路，把路上都别没有养老大年年路表爸爸了。好吧，别。没念么咯？没念了么咯？这是嘛？那表来还有来看的啦，是。来来，我看我喏。妈妈，不懂。你怎么那表嘞？带好吧嘞？路来来，我看我。你怎么那表嘞？带么好苦路嘞？都别么念不？这个说你怎么那路外地嘞？哈个，我把不路表路写，表嘞多嘞，也挺麻烦喏。不挺麻烦？哎呦，你怎么那表嘞？这个我念来么念不？你怎么那表嘞？这个我来来么看不？这那么看的这个没有白露标么嘞？都么好，每年的这个没有白露标么嘞？年来每年我来那么看我说的这个没有标他办不来喏。他办不来的，原来办不来。这个路都没有，路条要干拉手所以说了人家喏。都为呢，都那片，片内把这路出来叫么喏？妈妈不懂。都是耶，都比亚那边了嘞呗，都比耶，都比爸爸离那边都家的别的，对吧？都比亚这样的话，在家里表叔那个错了呀，都没有一些快活的路条个那边了，啊，地下那片，他就那也，在里面嘛，别的话都在里面撇开不话的，就说没有路，表妹说耶，家里啊那说耶，沿路了没有？妈妈不懂。咱们都表嘞，大哥，光这边年币来看了个样不啦？没有吧，不。年币来看了没有？年币来看了没有？弄了，刚刚来光这边年了钱了呗？哎，那搞嘛不啦？搞嘛不？我都是喏，不都嘛在这方面起来用喏。好吧，不。都啊，哥都是你们要撇开吧？这路表啦，我们好不路出来照顾，不路路不着的。留点油吧，不嘞？喏，好吧，是啊。另外，啊，都先弄弄年的啦，你妈都天公娘嘛，不年嘞？喏，好吧，婆婆。哎，年都先弄弄年边的啦，都天把所谓的年木水，他们来看吧啦，年年领的呀，嘛啦。好吧，年年领的，另外来看来呀，要多好不？喏，要多吧，婆婆。哦，年年领来不呢？都表的哈个，大里刚刚为了年年领你的钱来看下要办法喏。好吧。都表了后代露出来要办喏。妈妈。哎，露出了，家里这个不是漏都表了喏。妈妈不要。哎，这开家喽，呀，都表哪里啊？手啥来的？呀，这是把哪不漏都表来说的？这是把哪的？门表的是干的，门表的是干的。你表达过，表看嘞，牙哈嘞，那啦，没那个尿天地牙嘞。妈妈不看。哦，好大呗，表嘞多嘞，多嘛，咱得起码保护着。
ဟုတ်ပါဗျာအဲ့တော့အမျိုးခါတဲ့အတိုင်းမဟုတ်တာလည်းပဲဘုရားဖျားစေသမာနာပြောတဲ့အတိုင်းမဟုတ်တာလည်းပဲဘုရားဖျားလည်းပြီးပါမဟုတ်လားဟုတ်ပါဗျာအဲမဟုတ်ဘူးလို့ဆိုရဲကြောင့်စေသမာနာရဲ့ဘုရားဖျားရဲ့အဲ့နှစ်ယောက်ကလွယ်လို့ဘူးသူပြီးပါမှာတော့နော်ဟုတ်ပါဗျာအဲစေသမာနာဟုတ်တယ်လို့ပြောလိုက်တဲ့စကားကို တို့ဖြစ်တာဖြစ်ထားပါတယ်တယောက်တစ်ယောက်ဖြစ်ထားပါတယ်လို့ပြောတဲ့စကားကိုမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုသိသမနာမသိဘူးလားသိပါဗျာဘုရားဖျားကမသိဘူးလားသိပါဗျာဟောတယ်ဝိနည်းကနေနှစ်ယောက်တည်းသိတာလို့ဒါလိုမျိုးလို့ပြောလိုက်တာမဟုတ်လားဟုတ်ပါဗျာကဲကြည်သားတော့ဒါပြောလိုက်တဲ့စကားလေးကလှလိုက်တာလို့ကိုယ်လာပြီးရန်လုပ်တဲ့သူကိုရန်လဲပြန်ပြီးတော့မထောင်ဘူးနော်မထောင်ပါဘူးပေါ့ ပြန်ပြန်ပြီးမထောင်လို့မို့လို့အဲသူ့ဟာဟိုတိတ်တိတ်ကလေးလက်ခံထားလိုက်တာမျိုးလဲကောင်းကုန်ပြီးတော့ညိပ်ပြီးနေလိုက်တာလည်းမဟုတ်ဘူးနော်ဟုတ်ပါဗျာအဲဒါမင်းငါနဲ့နှစ်ယောက်တည်းသိတာပဲလို့ပြောလိုက်တယ်တဲ့ဒါတကယ်လဲနှစ်ယောက်တည်းသိတာမဟုတ်လားဟုတ်ပါဗျာကဲဆိုလို့ဆိုရင်အဲ့ဒါကိုသက်တေချာမှာပေါ့နော်ဒီသဝနာပြောတာမန္တလာဗုဒ္ဓဒီ ယောက်တည်းတည်တယ်လို့ပြောတာမှန်မလားဆိုတော့အဲ့ဒီနေမှာတဲ့ဆစ်ဆေးကြမှာပေါ့နော်ဟုတ်ပါဆစ်ဆေးတဲ့အခါကျတော့သူ့ရဲ့ကိုယ်ကမဟုတ်တာကိုထင်ရှားနေတာပဲမဟုတ်လားအဲ့ဒီခါကျနှစ်ယောက်တည်းတည်တာမကတော့ဘူးလေအားလုံးတည်တာဖြစ်သွားပြီလေဟုတ်ပါဘူးပေါ့အဲ့လိုပေါ့နော်တကယ်တော့ဝင်းအဆောက်ကိုပြန်ထုတ်ချင်တယ်ဆိုလို့ရှိရင်ကွင်းကိုချဲ့ရတာပေါ့လားချဲ့ရပါဘူးပေါ့ ကျဲလာပြီဆိုတော့အဲ့ထဲဝင်နေတဲ့အစာကိုပြန်နှုတ်လိုက်ရင်ဒါကျိုးကထုံးကပြီးသွားတာပဲမဟုတ်လားပြီးတော့ပါဘုရားအဲ့တော့ဘယ်ပြဿနာဖြစ်ဖြစ်ဖြီလို့မရတဲ့ပြဿနာလို့တော့မရှိဘူးနော်မရှိပါဘူးဘုရားဟုံးတော့လည်းငယ်ငယ်အသိမရှိပါဘူးဆိုကြပါစို့ကျိုးတွေများထုံးနေလို့ရှိရင်မဖြီရှင်ဘူးတလားမှန်ပါဗျာကျိုးဖြီရတာအသိစိတ်ဆင်းရဲတယ်လို့စိတ်ထဲကထင်တယ် ဟုတ်ပါဗျာဟိုပါဘုံဒီရုံထောင်တဲ့ပိုက်တွေပေါ့နော်မှန်ပါရုံထောင်တဲ့ပိုက်တွေကိုအဲ့လိုပဲဘုန်းတို့ကြောင်းထဲကနေပြီးတော့ဘုန်းဆိုတော့မင်းကောမှာဘုန်းအကိုရဲ့ကြောင်းထဲမှာရုံထောင်ထားရတာဆိုတော့အဲ့ရုံထောင်တဲ့ပိုက်တွေကိုတွေးတဲ့ခါကျတော့ဘုန်းရဲ့အကိုကနေပြီးတော့အဲ့ဒီပိုက်တွေကိုသိမ့်လာခဲ့တာသိမ့်လာခဲ့တော့ ရုပ်ထောင်သမားတွေရဆွေအဲ့ဒီပိုက်ကိုသူတို့ပြန်ပေးပါတော့သူတို့ကိုရိုက်ပါလို့သူတို့ခိုင်းတယ်။ရိုက်ခံပြီးတော့ကိုဒီပိုက်ကိုလိုချင်တယ်သူတို့က။ဟိုရတော့ရိုက်လည်းမရိုက်ဘူး။ပိုက်လည်းပြမပေးဘူး။အဲ့ဒီပိုက်တွေကိုဒီလားရှက်ချာလေးတယောက်ကဖြီးတာပြတည်လား။မှန်ပါဗျာ။ပိုက်တွေဆိုတာထုံးနေတာတွေမဟုတ်လား။ဟုတ်ပါဗျာ။အဲဟိုတားလေးဟိုကျောင်းဟိုကျောင်းနဲ့လိုထုံးလိုက်အကွက်ဖြစ်လိုက
เออเดี๋ยวเชียร์ลีเดียวก็เอ้าผีดาเปียล่ะอกุญูจูริผิดตัวเลยเปียมาครับไปโกดตะเรเปียผีไล่ตาฮะไปบ่ผิดดอกเว้ยเนจูริผิดตัวเลยเปียมาครับแกตะเกซรอเราอทุ่งนี่เปียได้หาบ่ดอกยาผีไหนเลยตะโลเปียออกมาบ่เนาะครับครับเออลูกโลกมาผิดนี่แต่ดูนั่นดูผิดนี่แต่ปฏิญาณนี่สวยแล้วเว้ย เป็นมาผีรู้ไม่ย่าล่ะสิบ่รู้บ่เนาะครับครับผีก็บ่กูไม่ติดโลบ่โลบ่ผีจ๋าเว้ยผิดตาโตดาวบ่แล้วเว้ยผีจริงแน่ใส่บ่ผิดดอกเว้ยแม่เอ้ออะนี่อทุ่งเนี่ยหนีได้หาเนี่ยเตียวเนี่ยเตียวยันลุบไปกะล่ะปูปูไปแล้วอทุ่งก็จี้ๆๆๆๆชุบตัวล่ะเนี่ยผิดตาโตสิจ๋าล่ะบ่เนาะครับครับเอ้อเจ้าบ่รู้สัพพายะอ๋อญินสู่เรา แต่แกคุณน่ะเอาเงินชิบไปเอาเจมหอกคูโหลติโลเปียออกมาเนาะมามาพ่อๆโอ้ยถ้าบ่นี่เราเปียกระสังฆาจวนสังฆาจังโอ้พ่อดีนี่แทบเปียละเนาะมามาพ่อๆเออดีนี่ตะมีเมื่อเจอเราเชียวกระทาโตเจ้าบ่เนาะมามาพ่อๆเออตะเกรอเชียวเราเชียวกระทาโกพ่อว่าเป็นคนนี่เราก็เลยบ่ติดตั้วตุ้ยผู้เด้อ
Tu bagaimana kan laut deh, dua ni lude lupa ye deh lo suruh ah, tu lude lupa ye deh cuma jalan phone wah kuiya masih deh. Mama dia. Lude lupa sah gurah mandu ibu, lude lupa sah gurah mandu ibu deh, lude lupa sah ye, mawin mau jauh ye tarai, mau jauh siapa tu agli suruh dua ni bila. Tu deh lupa sah, mana elus le cakup, ye le sah ku, hodo na jauh lah le, bawa nang kui yang ni. Mama pun. Dah le tu ye mau bawa hodo sejak mana, kuala klih si dia serab bawa. Nau kui ya ni biro uzim si lah le, kalau yang dek ajar lo, tu elu deh lupa kurang bapu awu. Mama pun. Kamu papu malu leh tu teca ye thare sah kiri dia papu leh ubah tu kuper, tapi sah tu bapa tu malu tu ye leh. Nada jauh ciri, jaya ni lana tu eru sali ni bodo. Mama pun boh. Cara siapa tak sali ni papu leh? Papu leh cara siapa tak sali ha? Biar dia ada ni nyude lumba tiu. Mama pun boh. Abah no. Mama pun boh. Cara siapa tak sali ha? Biar dia ada ni nyude lumba tiu. Tapi belum lewe. Siapa siapa tahu caj cara itu ni kan? Oh, perlu caj itu macam tu. Yoya, bodoh apa tak? Biar, tuan itu tuh tapi dekat lah. Tiada tuan apa sih dek? Siapa siapa tahu caj cara? Baru yoya bodoh apa tak? Lagu macam caj lo. Siapa siapa tahu caj dah lo terlalu biasa dek. Mana pun dia. Bodoh apa? Yoya bodoh apa tak? Lewe, tak caj dah lo lah bersih. Jadi siapa tahu lewat jadi dahulu apa sih, so, tapi apa yang sebenarnya jahani itu apa yang lulu belu terlalu biasa lewa. Mama pun. Hono ah itu ujian lapsi belu tiada. Jadi siapa tahu bagaimana dia akan laut deh supi, laut apa bagaimana dia akan taukan buat supi, mana le itu ya seligas dia tepa, pelan jembar, pelan jembar apa hono le tuan nak tahu nama no? Mama pun. Tuan nak tahu siapa siapa kita yang lude lupa lude dah mar eh kaca polo, tapi di dah dah nampak mau dah bulu sura jauh ni aku, tapi di mana biu jam eh supir, tak kan apa no? Eh lude siapa siapa kita sapiri, boleh berkuah papu re, jam jam dah dah naru baru sari, bodoh le berbudu dah lebih mana? Juga muka pada kabir eh budu dah mew api embak utah pilih kalau budu dah pilih apa no? Cara cinta, elu bila kita tu cara cinta lewe, tu ye yusa ku sebuta lah mahu, tu tiap hari sapi ni ku sebuta apa no? Elu ni cara cinta sapi ni ku papu mana? Eh, papu orang tu mencai dah le mahu, cai dah le mahu. Eh, tu habis kau ni sanjian ni le dulu le macam tu, kau ni silaian ni le dulu le macam tu ubah no. Eh, lupa mana? Bo, tu kau ni iwa bo tu, siu kerana jauh kau hilang pun sudah sahgu. Kau ke nengkan iu kangsang itu ke mana? Pecah apa pun pun pia? Kau ke, bawa le. มันก็เราเลยข้างฝั่งไม้ไทยอ่ะแบบโมดีเงี้ยเดียวมีเต็มเลยดูอยู่ป่ะเข้าไปยังไงเนี่ยไปเจอดูดีอ่ะพัจจาวะเพียพัจจาลูตัวเราเพียก็เลยพุ่งพุ่งนี่โอ้มาพุ่งพุ่งวิ่งแม่ไม่ตุยพุ่งวิ่งแม่พุ่งพุ่งนี่จีพิสโฟบอมาโอ้เลยพุ่งพุ่งโอ้ตุยมีพุ่งจาวะเพียเข้าไปแต่เดี๋ยวพุ่งพุ่งเนี่ยโอ้พุ่งพุ่งโอ้ตัวเราโปรตีนเดเลยสิ่งเดียวกุ้งยีราบุญยาพิเลยมันแล้ว รู้สึกขนาดที่โมยาว่าพ่อพี่วิวเดินไปเจ้าเดินได้ตัดเชือกเดียวที่มาพ่อพ่อว่าบอกไอ้เจ้ากุ้งยีรบงูตัวรูปพับยีรบงูพ่อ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 พ
ဟုတ်ပါဗျာတောက်ကွေးရွာကဗုဒ္ဓဘာသာကလည်းတဝက်ရှိတယ်မှန်ပါခရစ်ယာန်ကလည်းတဝက်ရှိတယ်
အဲ့တော့တကြီးကနေပြီးတော့သူအလှူလုပ်မယ်တဲ့ဟုတ်တော့ဟုတ်ပါဗျာအဲ့တကြီးကနေအလှူလုပ်မယ်လို့ဆိုတော့အဲ့တကြီးကအဲ့ဒီအလှူလုပ်ပဲသူအဲ့တို့တရွာထဲမှာဘာသာနှစ်ခုကွဲနေတာမကောင်းဘူးပေါ့အဲ့လို့ဆိုတော့အဲ့ဘာသာနှစ်ခုကိုအပြိုင်ခိုင်းလိုက်အောင်ဆိုတကြီးကနေစိတ်ဖြစ်တာပေါ့မှန်ပါဗျာအဲ့ဒါနဲ့တို့ကြည်ညာလိုက်တာပေါ့နော်အဗုဒ္ဓဘာသာတဲ့ခရိယာနဲ့ကိုအဲသကားစစ်ထိုးကြမယ်ပေါ့သတိလူကြမယ်ပေါ့နော်ဟုတ်ပါဗျာအဗုဒ္ဓဘာသာကမှန်တယ်ဆိုရင်တရားလုံးဗုဒ္ဓဘာသာကိုကိုးကြအောင်ခရိယာမှန်တယ်ဆိုရင်လည်းတရားလုံးခရိယာကိုပဲပြောင်းညာအောင်လို့အဲဒီလိုမျိုးလို့ပေါ့ချင်းရောကိုကဲတော့ဟုတ်ပါဗျာအဲလို့ဆိုတော့အဲ့ဒါကိုဘုသူဘုဒ္ဓဘာသာတွေအပြောခိုင်းမလဲလို့ဆိုတာမျိုးလို့ရွေးတဲ့အခါမှာဘုသူမသိမရဘူးပေါ့နော်မှန်ပါဗျာအဲ့တော့ဆရာတော်ရှုပ်ကထာတော့ဖြစ်ဒါကိနေတဲ့ဒေါတိမှန်ကနေသူဖြစ်တယ်ဆရာတော်ရှုပ်ကထာကိုပဲဒီစကားဝိုင်းကိုစကားပြောခိုင်းအောင်လို့ဘုဒ္ဓဘာသာတွေရွေးလိုက်ကြတယ်လို့ပြောကြပါဆိုတော့ဟုတ်ပါဗျာအဲ့တော့ဆရာတော်ရှုပ်ကထာနေပြီးတော့အဲ့ဒီမှာပြောတာသူမြေမမအဲ့တော့သူမျိုးကြောက်ကင်းရေးတော်ဘုဖတ်ဘူးလားဟုတ်ဖတ်ဘူးပါဗျာတကယ်တော့ကြောက်ကင်းရေးတော်ဘုဖတ်ဘူးလို့ရှိရင်ရှေးကုထကဘုဒ္ဓဘာသာရဲ့ဘလောက်မှန်ကန်တဲ့အကြောင်းအရာတော့ဘာလို့တင်ပြတာကိုမတွေ့ရတာတွေ့ရမှာနော်တွေ့ရပါဘူးဗျာဘာမှတော့ရဘုဒ္ဓဘာသာရဲ့မှန်ကန်ချက်တခုကိုတင်ပြနိုင်လားမရှိဘူးနော်မရှိပါဘူးဗျာအဲ့ဒါသူဘာဖြစ်လို့နိုင်နေလို့ပြောရတာလဲဆိုတဲ့ခါကျတော့ဆရာတော်ရှုပ်ကထဘုသူတ္တရှိတယ်မှန်ပါဗျာဘုသူတ္တရှိတယ်ဆိုတာသူကသူကအိန္ဒိယတို့ဒီဟိုတို့ကိုနေခဲ့တဲ့သူဟုတ်ဗျာမှန်ပါဘုဖို့အဲ့တော့ဒီဟိုပါရှေးခါကခရိယာနဲ့ဗုဒ္ဓဘာသာနဲ့ပြဿနာဖြစ်ဖူးတယ်မှန်ပါဗျာသူတို့တော့အဲ့ဒါသိကြပါသည်ပဲတကယ်တော့ဒီဟိုပါဆွဲတော်ဆိုတာရှိတယ်လို့ဆိုတာလေမမဘူးအဲဒီဟိုဆွဲတော်ဆိုတာကိုဟိုတတ်လို့ဆိုရခရနေဒီဟိုအုပ်ချုပ်တဲ့ကာလကအဲဆွဲတော်ကိုအမုံထောက်ပြီးတော့ကိုလေထဲကိုမှုတ်ထုတ်ပြလိုက်ကြတာလို့ပြောတယ်မမဗျာတကယ်အခုရှိနေတဲ့ဆွဲတော်ဟာတကယ်ဆွဲတော်မဟုတ်တော့ဘူးလို့ပြောရပါပေါ့နော်မမဘူးအဲလိုနဲ့ဒီဟိုကတော့ကြာဆုံးပြီးတော့လာလိုက်တာဟာသောသောဘီဝဗုဒ္ဓဘာသာကိုပြောင်းရတော့မယ်အနေထားတော့ရောက်သွားတယ်လို့ပြောတယ်မှန်ပါဗျာအဲဒါပဲလို့လည်းအမေရိကန်ကအော်ကော့လို့ဆိုတဲ့ဗုဒ္ဓဘာသာဒီကနေ့တည်ရှိနေတဲ့ဗုဒ္ဓဘာသာအလံလေမှန်ပါဘုဖို့အဲ့ဒီအလံကိုသူထွင်ခဲ့တာလို့များတော့ပြောတယ်နီလာပိတာလောဟိတာဟောတာတဲ့လေမှန်ပါဘုဖို့အဲအဲ့ဒီသူကနေပြီးတော့ကုညီပြီးတော့ခစ်မိတဲ့စနစ်တွေနဲ့ဗုဒ္ဓဘာသာကိုပြန်ထီထောင်လိုက်တဲ့အခါကျမှဗုဒ္ဓဘာသာနည်းနည်းပြန်ပြီးလမ်းဆန်းလာတာလို့ပြောတယ်ဗျဒီဟုတ်ပါလေမှန်ပါဘုန်းဘုရားအဲဒါပြောနေတာဘာပြောချင်လို့လဲဆိုတော့အဲ့ဒီချိန်တော့အဲဗုဒ္ဓဘာသာနဲ့ခရိယာနေနေကတော့ပြဿနာတွေကတော့ဖြစ်နေတာပဲပေါ့အဲ့တနည်းအားမှာတော့အဲ့ဒီပြဿနာဖြစ်တဲ့အခါမှာဗုဒ္ဓဘာသာကိုယ်ရင်ကြီးတွားဒီဟိုရဲ့ကိုယ်ရင်ကြီးတစ်ပါးအနေပြီးတော့သူဘုရားဘာသာပြသနာကိုသူဖြည့်ရှင်းပေးမယ်ဆိုတော့သူဖြည့်ရှင်းတာပေါ့နော်မှန်ပါဗျာဖြည့်ရှင်းတော့သူကပါပြောလဲဆိုတော့ခရိယာနေရတော့ဘုရားဘာသာမဟုတ်တဲ့အကြောင်းတွေကိုသူကပြောပြီးပေါ့ဗျာနော်မှန်ပါဘုရားဘာသာရဲ့ဘိုးဘော်တို့မြေကြီးတဲတို့ဆိုတော့ပြောတဲ့ဟာတွေကိုသူကခြေဖြတ်ပြီးပြောပြီးပေါ့နော်မှန်ပါဗျာအဲ့တော့အဲ့ဒီကိုယ်ရင်ကြီးကပြောမယ်ဟာတော့ဘင်းတို့ခရိယာဘုရားခရိယာကတကယ်ခရိယာစေဟုတ်လို့လားခရိယာရှိလို့လားပေါ့ကဲရှိတယ်ဆိုလို့ရှိရင်မင်းတို့ခရစ်တော်ဘယ်တော့မှမွေးတယ်လို့ဆိုတဲ့အကြောင်းကိုပြောလို့ခိုင်တာဘယ်နှစ်ခုနှစ်ကမွေးတာလဲဘာသာရှိလားအဲတကယ်ကြတော့ခရိယာမွေးတဲ့အချိန်တော့တကယ်ကမရှိနေဘူးမှန်ပါဘူးတကယ်မရှိနေတာဆိုတော့ခရိယာမွေးတဲ့အစ်ကိုတကယ်စလို့ရတာပေါ့ခရစ်တဲ့ဆိုတော့မမခရစ်နစ်ကခရစ်နစ်တရားသူစမွေးတဲ့အချိန်ကိုခရစ်နစ်တက်လောက်ပါတာလို့ဆိုတော့အဲ့ခရစ်နစ်တရဲ့ရှေ့ကဘာခရစ်ကိုဘာတက်ကြီးကို
သုံးခဲ့တယ်လို့မသိဘူးလေဟုတ်ပါဘူးလို့မသိတဲ့အခါကျတော့ကိုယ့်ရဲ့ခေါင်းဆောင်ဖြစ်တဲ့ခရစ်တော်ဟာတကယ်ရှိခဲ့တယ်ဆိုလို့ရှိရင်သူဘယ်တော့မှမွေးတယ်ဘယ်တကီးရဲ့ဘယ်နှစ်ခုနှစ်မှမွေးတယ်လို့ဆိုတာပြောနိုင်ရမှာပေါ့ဘယ်လိုပြောနိုင်လို့လားလို့အဲ့ကွေညက်နေပြောခဲ့တယ်တဲ့မှန်ပါဗျာအဲ့ကွေညက်ပြောဆိုချက်ကိုခရစ်ရဲ့နေရာမှာရှင်းပြနိုင်မှုတဲ့မှန်ပါတော့ပြေပါနိုင်တော့အဲ့ဒီကိုကြီးညည်းစကားနိုင်တော့တာပေါ့နော်နိုင်ပါဗျာခုလေအဲ့ဒါကိုသူကဖတ်မှတ်ထားတာဆိုတော့အဲ့ဒီအကွက်ကလေးနဲ့ယူပြီးခါလာဒီကြောက်ကလေးရတော့ပေါ့ဗျာရှုပ်ထားပြောလိုက်တာလေဟုတ်ပါဘူးအဲ့လိုပြောလိုက်တော့သူလည်းနိုင်သွားတာပေါ့နော်နိုင်ပြီလို့သူကအသွေးခေါ်သဘောဓမ္မအဖြစ်နဲ့နိုင်တာမဟုတ်ဘူးလေဟုတ်ပါခင်ဗျာစကားကြီးနိုင်တာပဲရှိတယ်လို့ပြောရမှာပေါ့လားဟုတ်ပါဘူးအဲ့တော့ကိုကစကားကြီးစကားကြီးလူတာမဟုတ်ဘူးနော်အတွေးခေါ်သောဓမ္မညင်းခုံရတာမဟုတ်လားဟုတ်ပါဘူးခင်ဗျာအဲအဲ့လိုအတွေးခေါ်သောဓမ္မညင်းခုံရတာပါအတွေးခေါ်သောဓမ္မနဲ့နိုင်သွားတာမဟုတ်ဘဲနဲ့စကားကြီးအရာနိုင်သွားတာဆိုတော့တကယ်တော့အဲ့ဒီကြောက်ခွင်းရောအခုထိခရိယာနဲ့ရှိနေတာပဲမှန်ပါဗျာဘုရားဝါသာတဝက်တစ်ပြက်ကလည်းအခုထိရှိနေတာပဲဆိုလိုတာကတော့ပြည်တကြီးနဲ့တကြီးကြော်တို့ရဲ့ဒါရည်ရွယ်ချက်ဖြစ်တဲ့တို့ရွာကြီးဟာဘာသာတစ်ခုပဲဖြစ်အောင်တော့တို့လုပ်ပဲခရိယာကမှန်နေဆိုရင်ခရိယာမယ်လုပ်ကြအောင်သို့မဟုတ်ဘုရားဝါသာမှန်နေဆိုရင်လည်းပဲအလုပ်တို့ဘုရားဝါသာပဲလိုက်ပြီးလုပ်ကြအောင်လို့ရည်ရွယ်ချက်နဲ့လုပ်ခဲ့တာမဟုတ်လားဗျာဟုတ်ပါဘူးဗျာအဲ့ဒါအဲ့ဒီရွေးချက်မအောင်မြင်ဘူးလို့သူတို့ပြောရမှာပေါ့နော်ခုထိခရိယာကြောင်းကြီးတွေလည်းဟေးနေအောင်ကိုအဲ့ဒီရွာမှာရှိတယ်ဟုတ်နော်အဘုဒ္ဓဘာသာကြောင်းလည်းရှိနေတာပဲပေါ့နော်ဒါဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တရားဓမ္မနဲ့အောင်မြင်ခြင်းမဟုတ်လို့ပေါ့နော်မှန်ပါဘုရားဟုတ်ပါဘူးရှင်ဘုရားအောင်မြင်တာစကားနဲ့အောင်မြင်တာပဲဖြစ်တယ်တရားနဲ့အောင်မြင်တာမဟုတ်ဘူးလို့ပြောရမှာပေါ့နော်မှန်ပါဘုရားတကယ်သာတရားနဲ့အောင်မြင်တာဆိုရင်တကြီးနဲ့တကြီးကတော့နေပြီးတော့ဟာဗုဒ္ဓဘာသာကမှန်တယ်။အလုပ်တို့ဗုဒ္ဓဘာသာကိုကိုယ်ကိုကြတော့လို့ဆိုရင်ငကိုရည်ရွယ်ချက်အတိုင်းပဲသူတို့လှုပ်လိုက်မှာပဲမဟုတ်လား။ဟုတ်ပါခင်ဗျာ။အဲဗုဒ္ဓဘာသာကမှန်တယ်လို့ဆိုတာပြောရလည်းပဲ။ကိုယ်ဟာတရားနဲ့အောင်တာမဟုတ်ပဲစကားနဲ့ပဲအောင်တာဆိုတဲ့အခါကျအဲ့လိုလှုပ်ဖို့လည်းပဲတကြီးနဲ့တကြီးကတော့လှုပ်နိုင်ပါမလား။လှုပ်နိုင်ကြပါခင်ဗျာ။ဟောအဲ့ဒါကြောင့်မို့လို့သူတို့ရွာရွေးချက်ပါဘူးလို့ငခုတိုင်းငခုတိုင်းပဲလို့တလို့ဆိုလိုတာနော်မှန်ပါဘုဘအဲ့တော့ဆရာတော်ရှုပ်ထာကအဲ့လူဖြစ်ပါလေမှန်ပါဗျာပြီးတော့လေဆရာတော်ရှုပ်ထာလူသေးလူဖြစ်ကိုရေးတယ်နော်မှန်ပါဘုဘတကယ်တော့လူသေးလူဖြစ်ကသူစအောင်မဟုတ်ဘူးမှန်ပါဗျာဒီဥရောပထဲမှာထွက်နေတဲ့စအောင်သုံးအောင်ရှိတယ်လို့ပြောတယ်အဲ့စာအုပ်တော့ကယောဝတာဘိုင်းဆရာစာအုပ်တော့ရေဟုတ်တော့မှန်ပါဘူးအဲ့ပါတိုင်းဘိုင်းဆရာစာအုပ်တော့ရေနောက်ကွန်မြူနတီဘိုင်းဆရာစာအုပ်တော့လို့ထင်တယ်နော်အဲ့စာအုပ်တော့အုပ်ကိုပေါင်းပြီးတော့အဲ့စာအုပ်တော့ထဲအကြောင်းအရာတွေကိုမှွေနှောက်ပြီးတော့သွားနေပြီးတော့လူသေးလူဖြစ်ဆိုပြီးတော့ရေးထားတာလို့ဘုန်းတော်တို့သိရတယ်မှန်ပါဗျာအဖိုးရဲ့တပည့်တယောက်ကဘာသာပြန်သဘာဝကိုပေါတာမင်းညပဲပေါ့နော်ပေါတာမင်းညဆိုကြားဘူးလားကြားဘူးပါဘူးအဲ့ပေါတာမင်းညဘာသာပြန်သဘာဝလို့ဆိုတော့သူကအင်္ဂလိပ်လိုကြီးကောင်းဖတ်နိုင်တာဆိုတော့သူအဲ့ဒီစာအုပ်သုံးအုပ်ကိုသူ့လက်ထက်မှာရှိတယ်လို့သူသိရတယ်မှန်ပါဗျာသူလည်းအဆန်းကရုပ်ထားကိုကိုးပြတာပဲအဲ့ပေါတာမင်းညလေမှန်ပါဘူးအဲ့တော့သူကပြောတယ်ဆရာတော်ရှင်ကထာတဲ့သူများစာအုပ်သုံးအုပ်ကိုပေါင်းပြီးဘာသာပြန်တာကိုဒီလူတွေလူဖြစ်စာအုပ်ဟာဖြင့်သူများစာအုပ်သုံးအုပ်ကိုပေါင်းပြီးဘာသာပြန်ထားတာဖြစ်ပါတယ်လို့သာအစတော့ကဏိဒန်းခံလိုက်လို့ရှိရင်တဲ့ဘုရားဘာသာတွေကသူ့ကိုတိုက်လို့ရမှာမဟုတ်ဘူးတဲ့ဘာလို့ဆိုသူရေးတာပါမဟုတ်ပဲသူများရေးတာကိုဘာသာပြန်တာဖြစ်တဲ့အတွက်အတိုင်းထိုင်ကြဘူးအခုလိုမျိုးလို့ဘကတနည်းကန်လောက်တာကိုမခံရတော့ဘူးလို့ဒီလိုမျိုးလို့ပြောတယ်မမဘုရားဆရာတော်ဆရာတော်ရှုပ်ထားတာအဲ့လိုသူမျိုးပါလို့သူတို့ပြောအောင်ပါပေါ့နော်မမဘုရားသူ့ကိုနိုင်ငံရေးသမားလို့မြင်တာကကျွန်တော်ဘယ်လိုမြင်ပါလဲ
เออเปียนเปียวอ่ะเดเดเจเจลิเปียวบ่นักงานอีตมาโลมีจ้าบาเพียอ๋อโหดเดอดิคิกะชาโลเชียวกะทาโลคิกะคอมมูนิตี้อ่ะคิซ่าเลยมามาบ่คอมมูนิตี้ซะยุวาดีคิซ่าเลยเลยโตเปียวมาบ่ตอมามาเพียเออยุวาดีเนี่ยคิซ่ารอยุวาดาโหเลยเว้ยชาโลเชียวกะทาก็ตบจ๋าล่ะลิมามาบ่ ယောဝတာသဘောကြတော့ဗုဒ္ဓဘာသာကိုသူကယုတ်နဲ့ချက်ကတယ်မှန်ပါဗျာယုတ်မြင်နေပဲကြည်တာပေါ့เนาะယုတ်မြင်နေကြည့်လိုက်ခါကျတော့ဗုဒ္ဓဘာသာကနာမြင်တရားလည်းမဟုတ်ဘူးယုတ်မြင်တရားလည်းမဟုတ်ဘူးလို့ဆိုတဲ့ခါကျတော့ဒါရှင်းပြထားရဲ့ဗုဒ္ဓဘာသာချက်ကဘုရားယောဝတာနဲ့ချက်ကတဲ့ခါကျတော့ဗုဒ္ဓဘာသာရဲ့အနှစ်သာရစီလည်းရောက်ချက်ကနိုင်ပါမလားရောက်နိုင်မှာပုံပုံဗျာအော်မရောက်နိုင်
ဒီကိုယ်ကလည်းလည်းလို့စင်တော့တကယ်တော့နာမြင်နေချင်းကတာမဟုတ်လားဟုတ်ပါဗျာဟောလို့ဆိုနဘွားသွားရမယ်လို့နဘွားကလာခဲ့ရတယ်လို့ဆိုရင်နာနန္တရားတွေမဟုတ်လားဟုတ်ပါဗျာအဲယုတ်ဝါဒကတော့နဘွားကလာခဲ့ရတယ်လို့လည်းမတွေ့ဘူးနဘွားသွားရမယ်လို့လည်းမတွေ့ဘူးလို့ဆိုရခါကြတော့ဒါယုတ်ဝါဒပါတော့မှန်ပါဘုရားအဲတော့နဝါဒထုံးကနေတဲ့အချိန်မှာယုတ်ဝါဒနဲ့ချင်းကလိုက်တဲ့အခါကြတော့ အဲ့ဒီယောဝဒကိုလုံးလုံးတွန်းချကြတာပဲမဟုတ်လားဟုတ်ပါဗျာလုံးလုံးတိုက်ခိုက်ကြတော့တာပေါ့နော်အဲအဲ့ဒါလည်းပဲရှင်းပြထားကြဆုံးကမယ်လို့ပြောရမှာပေါ့နော်ကြဆုံးကမှာကြဆုံးရောအဲ့ဒီခေတ်ကလည်းပဲစာရေးဆရာတွေတို့ဘာတွေတို့စာပေလောကမှာယောဝဒကလွန်မိုးနေတဲ့ကာလပဲတမီးရဲ့မှန်ပါဘုရားတကယ်လို့ယောဝဒစာပေမဟုတ်ဘူးလို့ဆိုရင်ကိုပဲအဲ့ဒီစာပေဟာ တိုးတက်တဲ့စာပေမဟုတ်ဘူးထပ်ပေါက်ရှိတဲ့စာပေမဟုတ်ဘူးအပျော်ဖတ်စာပေပဲလို့အဲ့လိုမျိုးလို့ပြောခံရတယ်တူရဲ့ဒါမှန်ပါဘုရားအဲ့လိုဆိုတော့ဆရာတော်ရှေးဥက္ကဋ္ဌကသူကအဲ့ဒီခေတ်ကိုခေတ်စားတယ်လို့ခေါ်တာပေါ့နော်မှန်ပါဘုရားဟောဆိုခေတ်ကလည်းပဲယောဝါဒစီကိုဥဒေနေကြတဲ့အာလုံးပညာရှင်ဆိုတဲ့ပညာတတ်လို့ဆိုတဲ့သူတွေကယောဝါဒဘက်ကိုရိုင်းနေကြတဲ့ကာလဆိုတော့ ရှင်တော်ရှေးဥက္ကဋ္ဌကလည်းယောဝါဒကိုပေါ်ပြသွားတယ်လို့ဆိုတဲ့ခါကြတော့အဲ့ဒါသူကခေတ်စားသွားတာလို့ပြောပါမှာပေါ့လားဟုတ်ပါဘူးခေတ်စားသွားပြီလို့လည်းပဲသူဟာယောဝါဒကနေပြီးတော့ဗုဒ္ဓဘာသာကိုတကယ်ချင့်ကနိုင်တာမဟုတ်တော့လေဗုဒ္ဓဘာသာနဲ့လည်းထဲထဲဝင်ဝင်သူနေလို့မရဘူးဟုတ်လားဟုတ်ပါဗျာအဲ့လိုဆိုတော့ဗုဒ္ဓဘာသာရဲ့အဖြတ်ဆိုတဲ့သဘောမျိုးလိုလိုသာဖြစ်တော့တာမ
တော့ဘိုးဘိုးတော့မှမိုးရွာပဲစီကိုသွားပြီးတရားဟောတဲ့အခါမှာမိုးရွာလူတွေကမေးကြတယ်မှန်ပါဘိုးအဲယုံနေတာနဲ့ဘသူကစာရတုံးလို့မေးကြတယ်မှန်ပါဗျာအဲယုံနေတာနဲ့ဘသူကစာရတုံးလို့ပြီးတော့ယုတ်ဝတီကတော့ယုတ်ကစာရလို့ပြောတာတော့မှန်ပါဘိုးနံဝါဒီရတော့နံဆာလာလို့ပြောတာတော့မှန်ပါဗျာဘာလို့နံဆာလာလို့ပြောမှလဲဆိုရင်ဥပမာတစ်ခုပဲအဲသမီးကြောင်လေးကိုသမီးဆောက်တာမဟုတ်လားဟုတ်ပါဘူးဗောသမီးစိတ်ထဲမှာအဲ့เจ้าမရှိခင်ကလေးကသမီးစိတ်ထဲမှာเจ้าမုတ်တံလေးစိတ်ထဲရှိနေတယ်မဟုတ်လားရှိနေပါဗျာအဲ့ဒါဆိုတော့သမီးစိတ်ကเจ้าရှိနေပြီနော်မှန်ပါဘူးဗောသမီးစိတ်ကကြောင်းရှိနေတဲ့အခါကျမှအဲ့ဒီကြောင်းဖြစ်လာအောင်အတွက်ကြောင်းရဲ့အစိတ်ပိုင်းလေးတွေကိုဝယ်ချမ်းပြီးကြလားအဲသဘာဆရာကဒီလိုဆောက်ဆိုပြီးတော့ဆောက်လိုက်တာမဟုတ်လားဟုတ်ပါဘူးဘုံအဲ့တော့ဆိုလိုတာကတော့စိတ်ကစဖြစ်တာတော့မှန်ပါဘုံအဲသမီးရဲ့အချင်းထဲမှာအပင်လေးကိုသမီးစိတ်ကနေရင်ဆိုင်တာမဟုတ်လားဟုတ်ပါဘုံဘုံဖျားစိတ်ထဲမှာဘယ်ပင်လေးဆိုင်မယ်ဘယ်ပင်လေးဆိုင်မယ်ဘယ်ပင်လေးဆိုင်ရင်ဘယ်လိုတွေဖြစ်လာလိမ့်မယ်အဲဘယ်လိုတွေဖြစ်လာလို့ရှိရင်ဘယ်လိုတွေရိပ်သိမ်းရလိမ့်မယ်ဘယ်လိုတွေရိပ်သိမ်းရရင်တော့ဘယ်လိုတွေအကျိုးများလိမ့်မယ်လဲဆိုတမီစိတ်ထဲမှာရင်သိတာတော့ဟုတ်ပါဘူးဗျာစိတ်ထဲမှာသိတဲ့ဟာကိုတေုပ်ခေါ်တဲ့အနေနဲ့အဲ့ဒီသစ္စာတွေဝယ်အဲ့လိုစိုက်ဖို့အတွက်ပြုဖို့အတွက်ထောင်တာရက်တာတွေနဲ့တမီလောက်တာလို့ဆိုတော့ဒါရုပ်တွေမဟုတ်လားဟုတ်ပါဘူးဗျာဟောရုပ်ကနောက်စိတ်ကရှေ့လို့ဒီလိုပြောရမှာပေါ့နော်ဆွေးရပါဗျာအဲဒါကယုတ်ဝါဒီတွေကြတော့အဲ့ဒါလို့မဟုတ်တော့ဘူးယုတ်ကရှေ့စိတ်ကနောက်ဖြစ်လာတယ်မှန်ပါဗျာဘဝလောကကြီးမှာအစတော့အနံဆိုတာမရှိဘူးတဲ့ယုတ်တရားကြီးတွေစတာတဲ့ဒီကဘာမြေကြီးကြီးကိုယ်တိုင်ကိုယ်ကလည်းပဲ
ဒါလူလည်းမရှိဘူးတတ်တော်လည်းမရှိဘူးအဲ့လိုကနေတဖြည်းဖြည်းနဲ့နောက်တစ်ပင်လေးပေါက်လာတယ်ပေါ့နော်ဒါတွေကပြောမစင်တော့နာမည်စီကိုဦးလှည့်လာတယ်လို့သူတို့ဆိုလိုတာတော့မှန်ပါဗျာအဲ့လိုဆိုတော့ယောဂစရတယ်လို့ပြောတဲ့သူကလည်းပဲအခိုင်မှာပြောတာဟာပဲစိတ်ကစရတယ်လို့ပြောတဲ့လူကလည်းအခိုင်မှာပြောတာပဲမဟုတ်လားဟုတ်ပါဗျာအဲ့တော့မြန်မာဆိုရလေလားကြီးပေါ်လာတဲ့ခါကျတော့အဲ့ဒီအငင်းပွားန
谁干啥了来冒火，人家被人家多的呀，是不是心里不啦？是吧？不过，怎么要人家被人家多的呀？顶个呀的啦？顶个呀不的呀？顶个呀不？那么。好的，那个一直我的家里，人家们家都我的家里，都把是有人在呢啊，今年别人老的了呗，不是老嘛啥了，跑步了都表露了，喏。哎哟，我要好多要的看见了没嘞？有个啥了啦？哪个啥了啦？都不有人哪呢啊？都不晓得看人家们家皮了啦，说了没有没了不咯？那么说。我那里爸爸没跑步了都表了。就业多点嘞嘛，有个啥嘞，那不修路，哪啥嘞，那不修路，保留是的，有的话有的那你都得到吧，不好拍拍了，就不要了吧，喏。那么些。有的那你那皮团啦，那不说露出来皮啦，比那白家吧，露耶，要都能露出啥来看吧？白露马云跑遍嘞，身上不有的洗的嘞，那是白露漂嘛，蛮干嘞。这三五月票把楼啊木来了抽了呗，就到那边了，在亚速边了好标的啊，都没有路标了嘛，都，哎，就是说有个来呗，不打那你也没修，那个来呗不打那你也没修嘛了哈。我话的呀。你也的亚速了哩。妈妈不不。那是路没有路标啊不的，我的钱啊都的，那你标在哪？你看标在哪了？那有那那你不多啥子来啊？那边。皮头家呀，那个，好弄啊！有个啥的路来皮头家不路，哪啥的路来皮头家不路，跑路都是到有南几啊嘛，冇快，好弄啊，路几啊冇啦。好吧，呀。路嘛，要你的屋里啊，老门干的嘞，老外的跑遍你的嘞，打几啊冇啦。好吧，呀。那就是说。有个啥钱没啥钱啊嘞，也不把握；哪啥钱没啥钱啊嘞，也不把握。骗到骗多了不喏？我把骗。像那小啥出来咯，多少有个啥嘞，路喂，就差了不喏？那马婆婆。都没嘞，像那小啥的啥嘞，我表给他咯。哦，比比说说，简简单单咯，细微不？像那碰了喂，像那小啥的啥嘞，我地铁不不不不，地铁里面嘛嘞喏。那么，婆婆，那你婆婆边要哪家话没婆婆听啊？婆婆，哎，好贵个，多家了多少？对吧？婆婆边，大路大路大路吧，婆婆边。